ျွန်တော်အနေနဲ့ကတော့ဒီဇူလိုင်လ4ရက်နေ့မှာစပြီးတော့လွှတ်တော်ရောက်ရှိပြီးကြမ်းကြိတ်တာပါအခုလောလောဆယ်လွှတ်တော်ကို4ရက်ပဲကျွန်တော်တက်ရသေးတယ်လို့ပြောလို့ရပါတယ်ဒီ4ရက်အတွင်းမှာကျွန်တော်အနေနဲ့မြင်တဲ့အမြင်တွေကတော့လွှတ်တော်နဲ့သက်ဆိုင်တဲ့မိကွန်းတွေအစိုးရတင်သွင်းတဲ့နေရာမှာဒေသဆိုင်ရာတွေကိုအဓိကထားပြီးတိုင်းပြည်လုံးကိုချုပ်ငုံသုံးသပ်နိုင်ဖို့မီးတဲ့မိကွန်းတွေရှာပါနေတာကိုတွေ့ရပါတယ်ပြည်သူလွတ်တော်တရက်ဆိုတာကပြည်သူတွေအားလုံးအတွက်ညီမျှတဲ့အခွင့်အရေးတွေရပိုင်ခွင့်တွေရရှိလာအောင်ဆောင်ရွက်ပေးတဲ့နေရာဖြစ်ပါတယ်။အဲဒီအတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ဆိုရင်တော့ဒေသဆိုင်ရာမိခွန်းတွေအစပြည်သူတရက်လုံးကိုချုံငုံတဲ့မိခွန်းတွေပြည်သူတရက်လုံးကိုအမှန်တကယ်အကျိုးရှိစေမယ့်ချုံငုံသုံးသပ်နိုင်တဲ့အဆိုတွေအနောက်ပြီးတော့ပြည်သူအတွက်ရေးပါတဲ့ဥပဒေကြမ်းတွေဒီဟာတွေကိုတင်ပြနိုင်အောင်ကြိုးစားပါမယ်။